မင်္ဂလာပါ experience sharing မှာကြိုဆိုပါရစေ။ခုဝေမျှပေးမယ့်အကြောင်းလေးကတော့ Excel မှာသုံးထားတဲ့ function လေးတစ်ခုဖြစ်တဲ့ Consolidate function လေးအကြောင်းကိုဝေမျှပေးခြင်းပါတယ်။ Consolidate ဆိုတာကတော့ data frame တွေတူတဲ့ data တွေအကုန်လုံးဟိုဘက်မှာသွားပြီးတော့တခါတည်း filter လုပ်ပြီးတော့တခါတည်းတူတဲ့ဟာတွေကိုဆွဲထုတ်ပြီးတော့summary တစ်ခုအနေနဲ့အကုန်လုံးအနှစ်ချုပ်အနေနဲ့ပြန်ပြလိုက်တဲ့ပုံစံမျိုးပါ။ဘယ်လိုပြောလို့ဆိုလို့ရှိရင်ဒီမှာကျွန်တော် Sunday ဆိုပြီးတော့ထည့်ရှိတယ်ဒီမှာသူတို့ရောင်းထားတာရှိတယ် Junction Square မှာရှိတယ်။ပြီးတော့ Monday ဆိုလို့ရှိရင်ဒါရောင်းထားတာရှိတယ်။ဒီ Junction Model မှာရောင်းထားတာရှိတယ်။ပြီးတော့ Tuesday ဒါရောင်းထားတာရှိတယ်။သူအတီးတီးရောင်းထားတာရှိတယ်ပေါ့နော်။အဲ့တော့ဒီ save percent လည်းတူတဲ့လူတွေတူတယ်။ထပ်ပြီးတော့အသစ်ရောင်းတဲ့လူလည်းရောင်းတယ်။ဆိုင်တွေကလည်းတိုးတာတွေရှိတယ်။ထပ်တိုးတာလည်းရှိတယ် Junction Center ဒါတိုးတာရှိတယ်။အဲ့ဒါတွေအကုန်လုံးကိုဟိုဘက်မှာဒီ Consolidate function တစ်ခုအနေသုံးပြီးတော့ဥစ္စာတွေအကုန်လုံးပေါင်းချလိုက်မှာပေါ့နော်။ဒါမှမဟုတ် average တွက်ချလိုက်မှာပေါင်းချလိုက်မှာအဲ့လိုနည်းနဲ့တွက်တာကို Consolidate function သုံးတယ်လို့ခေါ်ပါတယ်။ဘယ်လိုမျိုးလဲဆိုရင်ဒီမှာဒီလှလှဆိုလို့ရှိရင်ဒီမှာလည်းလှလှပါတယ်လှလှရဲ့ရောင်းအားတွေအကုန်လုံးပေါင်းချလိုက်မယ်။ဆိုင်တိုင်းမှာပေါင်းချလိုက်မယ်အဲ့လိုပုံစံမျိုးလုပ်ချင်တာပါ။အဲ့တော့ပြောနေတာဆိုလို့ရှိရင်နည်းနည်းပိုရှုပ်ပါမယ်။တွက်ကြည့်လိုက်တာပို့ပြီးတော့အဆင်ပြေတယ်။သုံးကြည့်လိုက်တာပိုအဆင်ပြေတယ်။အဲ့တော့ Consolidate ဆိုတဲ့ function လေးဒီကောင်လေးသွားမယ်။ဒီကောင်ကဘာမှလဲဆိုရင်ဒါ home data menu ထဲမှာရှိတယ်။အဲ့ထက်ကမှ Consolidate function လေးသွားမယ်နော်။ဒါ Consolidate function လေးမသွားခင်မှာကျွန်တော်တို့ကနောက်ကကျွန်တော်အရင် video မှာတော့ပြောတဲ့ define name လေးအရင်ဆုံးလုပ်ရမယ်။ define name အရင်ဆုံးလုပ်ရမယ်။အဲ့တော့ဥပမာဒီ sum ဆိုတဲ့နေရာကိုသွားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာကို define name အရင်ပေးခြင်းတယ်ဆိုလို့ရှိရင်နောက်ကဟိုလုပ်သလိုပဲဒီဇာတ်ဝက်ကိုမှတ် sum ဆိုပြီးတော့ကျွန်တော်ရိုက်ထည့်လိုက်တယ်။ကိုပေးခြင်းတဲ့နာမည်ကို define name လုပ်လို့ရတယ်။အဲ့လို name ပေးလိုက်တော့မှ selection မှတ်သက်သာအောင်မှာ။အဲ့ဒါကြတော့မှတစ်ခုချင်းစီ selection မှတ်တော့ပဲနဲ့ဒီနာမည်တွေပဲယူသုံးသွားတော့မှာ sum တို့ Monday တို့ကိုကြိုက်တာပေးလို့ရတယ်။ဒီမှာတော့ကျွန်တော်ကဒီအောက်ကရှိနာမည်တွေပဲပေးထားလိုက်တယ်။ဒီဇာတ်ဝက်ကို selection မှတ်လိုက်တယ်။ sum ပြီးတော့M1 Monday ဆိုရင်ဒီဇာတ်ဝက်တွေအကုန်လုံး select မှတ်လိုက်တယ် M1 ပြီးတော့TUE select မှတ်လိုက်တယ် TUE WET select မှတ်လိုက်တယ် WET ဒီလိုနည်းနဲ့နာမည်တွေပေးသွားမှာတော့နော်စနေရောက်တဲ့အထိနာမည်တွေပေးသွားမယ်အဲ့တော့ကျွန်တော် formula တွေက name manager လေးပြန်ခေါ်ကြည့်မယ်ဒီမှာခုနကကျွန်တော်ပေးထားတဲ့နာမည်ရှိတယ်နာမည်အများကြီးပဲကို1 2 3 4 5 6 9အောက်မှာရှိနေတဲ့အတိုင်းပဲကျွန်တော်ပေးထားလိုက်တယ်ဇာတ်ခွက်တွေကိုဒီစာထဲမှာအတိုင်း select မှတ်ပြီးတော့နာမည်တွေပေးထားလိုက်တယ်နော်ကိုကြိုက်တဲ့နာမည်ပေးလို့ရတယ်ပြဿနာမရှိဘူးနာမည်ပေး selection မှတ်ပြီးတော့နာမည်ပေးပါနော်ကို range မှန်ဖို့ပဲအရေးကြီးတယ်ပြီးတော့ close okay အဲ့တော့နာမည်လေးပေးပြီးပါဆိုရင် consolidated function လေးကိုစသွားကြည့်မယ်အဲ့တော့ဒီမှာ click လေးချက်နှိပ်ထားလိုက်တယ်ကျွန်တော်ဒီနေရာမှာစပေါ်ခြင်းလို့ဒီဘက်မှာစပေါ်ခြင်းဒီဘက်မှာ click နှိပ်ပါနော်ဒီမှာစပေါ်ခြင်းလို့ click နှိပ်လိုက်တယ်ပြီးတော့ရင်ဒီဓာတ်တွေက data menu တွေက consolidate ချက်နှိပ်လိုက်မယ် box လေးပေါ်လာမယ် okay ဒီမှာဘာ function တွက်ချင်တာလဲဆိုတာအကုန်လုံးတွက်လို့ရတယ်နော် sum လားပြီးတော့ count လား average လားအကြီးဆုံးလား minimum လားစသဖြင့်ကိုရွေးချင်တာရွေးလို့ရတယ်ဒီမှာကျွန်တော်ကပေါင်းလက်တွေပဲလိုချင်တယ်လှလှဆိုလို့ရှိရင် sign တိုင်းမှာဘယ်လောက်ပေါင်းထားတယ်အဲ့ဒါမျိုးပဲလိုချင်တယ်ဆိုလို့ရှိရင်ဒါမျိုးပဲ sum function ကိုပဲသုံးလိုက်မယ် okay ဒီဥစ္စာလေးဝင်ရလေးကျွန်တော်အရင်ဆုံးဖြတ်လိုက်အောင်မယ်ဘယ်လိုသွင်းမလဲဆိုတာပြောပြမယ် okay အဲ့တော့ပြီးတော့ sum function ပြီးတော့သူက reference ဆိုတာကိုဘယ်ဥစ္စာတွေကိုပေါင်းမှလဲဆိုတော့ reference ဥပမာဒီ sum function sum ဆိုတာ sum ရှိဒီဘက်က M1 ဒီဘက်ကဇာတ်ကွက်မှတ်ထားတဲ့ဟာတွေကိုဒီထဲမှာ reference တစ်ခုအနေနဲ့ပေါင်းထည့်ပြီးတော့မှသူက okay နှိပ်လိုက်မှရမှာဟုတ်အဲ့တော့ reference ဆိုလို့ရှိရင်ဒီအပေါ်ဇာတ်ကွက်လေးမှာနှိပ် F3 keyboard ကနေ F3 လေးကိုနှိပ်လိုက်အဲဒါဆိုခုနကကျွန်တော်တို့ပေးထားတဲ့ name တွေတန်းစီပေါ်လာလိမ့်မယ်အဲ့တော့ရွေးလိုက်အောင်မှာတိတ်ချက်နှိပ်ပြီးတော့ okay ပြီးရင် add ဆိုတာလေးနှိပ်
Okay အဲ့ဒါ Friday ရောက်သွားပြီနောက်တစ်ခါ F3 လေးတစ်ခါနှိပ်လိုက် M1 Okay at ဒါနောက်တစ်ခုရောက်သွားပြီ F3 တစ်ချက်နှိပ်လိုက် SAT Okay at ဒါ3ရက်ရှိပါပြီ F3 လေးနှိပ် Sunday 4ရက်ရှိပါပြီ F3 လေးနှိပ်မယ် THU at Okay ပြီးတော့ F3 TUE Okay at F3 WED Okay WED Okay ပြီးတော့ at အဲ့ဆိုလို့ရှိရင်ဒီမှာ9ရက်သလုံးအထဲထဲမှာရောက်သွားမယ် reference 9ခုသလုံးပေါ့ဒီမှာလဲရှေ့မှာ selection နာမည်တွေပေးထားတာ9ခုပေါ့ကို့မှာ9ခုပဲရှိရင်9ခုပေါ့10ခုရှိရင်10ခုဒီထဲမှာအဲ့လို reference ယူရေးလိုက်မယ်ရေးပြီးသွားလို့ရှိရင်ပထမဆုံး top row မှာအမှန်ကြီးလေးထည့်ကြည့်လိုက်မယ်ထည့်ပြီးတော့အရင်ဆုံးတွက်ကြည့်လိုက်မယ် top row ဆိုတာဘယ်လိုမျိုးလဲဆိုရင်အရင်ဆုံးကြည့်လိုက်မယ်ဒီမှာ okay အဲ့ဆိုရင် top row ဆိုရဲဟာကိုအမှန်ကြီးတစ်ခုပဲယူရဆိုလို့ရှိရင်ဒီအပေါ်က top row ခေါင်းစဉ်တွေပါသွားတယ်ဒီဘက်က data တွေပါလာတယ်ဒီအောက်ကနာမည်တွေပါမလာဘူးเนาะအဲ့တော့နောက်တစ်ခါပြန်နှိပ်မယ်ပြီးသွားရင် top row ကိုအမှန်ကြီးဖြုတ်လိုက်တယ်ပြီးတော့ left column ဆိုတာလေးကိုရွေးကြည့်မယ်ပြီးတော့ okay အဲ့ဆိုရင် left column တစ်ခုပဲရေးမယ်ဆိုရင်ခေါင်းစဉ်တွေမရှိတော့ပြန်ဘူးဘာပဲပျောက်သွားလဲခေါင်းစဉ်တွေပျောက်သွားတယ်ဘာပေါ်လာလဲလူနာမည်ဖြစ်တဲ့ left row ကလူနာမည်အကုန်ပြန်ပေါ်လာတယ် okay ဆက်ပြန်တွက်ကြည့်မယ်ပြောရရင် top row ကို left column ကိုထည့်မယ်ဆိုပြီးတော့ပြောတော့မှ okay နှိပ်လိုက်လို့ရှိရင်ခေါင်းစဉ်တွေ left column အကုန်ပါလာတယ်နော်အဲ့တော့တစ်ခါလေကြားလို့ရှိရင်မပါဘူးဆိုလို့ရှိရင်လည်းအဲ့လိုအရင်ဆုံး left column ရွေးပြီးတော့မှ top row ကိုရွေးနှစ်ခါလောက်လုပ်လိုက်လို့ရှိရင် quantity လောက်တော့ကြာလိမ့်မယ်နော်အဲ့တော့ခေါင်းစဉ်တွေပါသွားလိမ့်မယ်ဒါဆိုလို့ရှိရင်မှာလှဂျန်ရှင်း square မှာ1400ဘိုးရောင်းထားတယ်ဒီတစ်ခုချင်းစီကိုသူလိုက်ပြီးတော့ဂျန်ရှင်း square မှာ200ဒီမှာ200 400 600 800 1000 1200 1400ဒီလိုနည်းနဲ့တွက်လိုက်ရင်1400ရလိမ့်အဲ့တော့ sin တွေစုစုပေါင်းတွက်တယ် tension square 9ရက်စာတွက်တယ်လှဘယ်လောက်ရောင်းထားလဲဆိုအဲ့လိုတခါတည်းတွက်ထုတ်ချင်တဲ့အခါမှာဇယားကွက်တွေပေါ်မူတည်ပြီးတော့တွက်ထုတ်ချင်တဲ့အခါမှာဒါတုံးတယ်ဒီခေါင်းစဉ်တွေတော့တူပါမတူလို့ရှင်တော့ရမှာမဟုတ်ဘူးဘက်က 6% tension square အဲ့လိုတွေတစ်ခုနဲ့တစ်ခုမတူရင်တော့သူကဟိုဟာကိုဆွဲထုတ်ပေးသွားလိမ့်မယ်ဒီနောက် sign နာမည်တစ်ခုအနေနဲ့သူဆွဲထုတ်ပေးသွားလိမ့်မယ်ဒီမှာ junction square မှာဒီမှာ s ပါသွားတယ်ပဲထားပါအဲ့ဆိုလို့ရှိရင်သူကအဲ့ junction square နာမည်ကနောက်တစ်ဆိုင် s ပါတဲ့ဟာနဲ့တစ်ဆိုင်တက်ထွက်သွားလိမ့်မယ်ဘာလို့သူက unit ဖြစ်တဲ့ data ကိုဆိုလို့ရှိရင်ဆွဲထုတ်ပေးသွားမယ်တူတဲ့ဟာတွေဆိုရင်ပေါင်းပေးသွားမယ်အဲ့လိုပုံစံမျိုးနဲ့သွားတာမလို့ပါအဲ့တော့ဟုတ်ပြီချက်ပြန်တွက်ကြည့်မယ် selection လေးမှတ်လိုက်delete ကလေးနှိပ်ပြီးတော့ဖြတ်လိုက်မယ် okay ဒီတစ်ခါ consolidate ပြန်သုံးကြည့်မယ်ချက်နှိပ်လိုက်မယ်ဒီတစ်ခါ box လေးပေါ်လာပြီအထဲမှာ reference တွေကအကုန်ဝင်နေပြီလားထပ်ပြီးတော့ရွေးဖို့မလိုဘူးဒီတစ်ခါအဓိကသုံးရနေတာကဒီ create link to source data လေးပါလာအောင်ဘယ်လိုလုပ်မလဲဆိုတာလေးကိုအဓိကပြောချင်တာအဲ့တော့ပထမဆုံး source data နဲ့အကုန်လုံးတွဲမနေသေးဘူးပထမဆုံးကျွန်တော်တို့ left column ကိုယူလိုက်မယ် okay အဲ့ဒါဒီမှာ left column နဲ့ကြာလာပြီပြီးရင် top row ကိုယူလိုက်မယ်ပြီးတော့ okay ဒါဆိုလို့ရှိရင် left column top row ကိုအဆင်ပြေသွားပြီအဆင်ပြေသွားပြီးတဲ့နောက်မှာ link source data ထည့်မယ် create link source data ပြီးတော့ okay အဲ့ဆိုရင်ဒီဘက်မှာအပေါင်းလေးပေါ်လာမယ်6%လှသူဘယ်လိုရောင်းထားလဲပဲချက်တွေနဲ့ဘယ်နှကြိမ်ရောင်းထားလဲပေါ့နော်အဲ့လို detail လေးတွေပါလာလိမ့်မယ်ဒီလောက်မကြည့်ချင်ဆိုရင်ပြန်ပြီးတော့ group လောက်ထားလိုက် ungroup ပြန်လုပ်လိုက်ဒါလုပ်လို့ရပါတယ် group ungroup နော်လုပ်လို့ရတယ်အဲဒီချက်ကစုကြည့်ချင်တယ်ဆိုရင်လည်း ungroup လုပ်လိုက်ပြီးသွားရင် group ပြန်လုပ်လိုက်ဒီနည်းနဲ့ကြည့်လို့ရတယ်အဲ့လိုမဟုတ်ဘူးမကြည့်ချင်ဆိုရင်ဒီမှာ4000ကွက်လေးနဲ့1 2ပေါ်နေလိမ့်မယ်2ဆိုရင်နှိပ်လိုက်ရင်အကုန်လုံး expand လုပ်ထားလိမ့်မယ် expand ဆိုဖြန့်ချထားလိမ့်
ungroup လုပ်ထားလိမ့်မယ်ပေါ့နော်အကုန်လုံးအဲ့တော့ one ကိုပြန်နှိပ်လိုက်ရင်တော့ပုံမှန်ရိုးရိုး data လေးနည်းနည်းပဲတွေ့ရမယ် total data လေးတွေပဲတွေ့ရမယ်နော်ဒီနည်းနဲ့consolidated function ကိုသုံးလို့ရတယ်ဒီဥစ္စာလေးလည်းတော်တော်အသုံးဝင်တယ်အဲ့တော့ကို data တွေကိုအဲ့လိုမျိုးတခါတည်း sum လုပ်ချင်တာလား count လုပ်ချင်တာလားတခါတည်းတွက်ချင်ရင် consolidate နဲ့တွက်တယ် consolidate နဲ့တွက်တယ် consolidate ဆိုတာကဒီလို data တွေကိုတူတဲ့ဟာတွေကိုဆွဲထုတ်ပြီးတော့သူ sum လုပ်မှာလား average လုပ်မှာလား count လုပ်မှာလားအဲ့လိုရွေးချယ်တဲ့ပုံမူတည်ပြီးတော့တွက်ထုတ်ပေးပါလိမ့်မယ်ဒါကတော့ဒီ Excel မှာအသုံးများတဲ့ function ဖြစ်တယ် consolidate function လေးအကြောင်းကိုပြပြပေးခဲ့တာဖြစ်ပါတယ်ဒီ Excel lesson file လေးလိုချင်တော့ description ထဲက link မှာ download ဆွဲယူလို့ရပါတယ် like and share လည်းလုပ်ပေးနိုင်ပါတယ်ကြည့်ရှုပေးတဲ့အတွက် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လည်းလုပ်ပေးခဲ့ပါဦး thank you ပါ